ဇီးကိုနေနေအရန်လာပါဒီနေ့ကအခုကညီမကဇီးကိုကြိုးစားမှာပေါ့နော်ညီမတို့ဘက်မှာဒီချိန်ကဇီးတီတားပေါ်ပေါ့နော်အဲကြောင့်မို့ဒီနေ့ကဇီးကိုကြိုးစားမှာပေါ့နော်ဒီချိန်ကဇီးတီပေါ်ရဲ့ဒီနေ့ညီမတို့ဘက်ကဒီတိုးလေးလိုက်သွားရဆိုရင်ဇီးတီပါဇီးတီအမေတွေပါကောက်တယ်နော်ဒီမဲ့တွေကိုကောက်လိုက်တော့ပြီးနေရနေတန်းထားတယ်နေတန်းပြီးတော့ဒီမျိုးအချိန်နေခင်းဆိုရင်တီးတာနေနေအားတော့နေခင်းဆိုရင်ညီမတို့ဘက်မှာတေးတာအနေနဲ့စားကြတော့နော်တေးတာအနေနဲ့ဇီးကိုသူစားဇီးတီရဲ့ထင်းရက်ကြီးကျူးပြစားပါနော်ကျေကောင်းတော့နေညီမတို့ဘက်မှာဒီခုအိမ်မှာတခုဘာညာလို့စားရဆိုလို့ပုံစံနေတာတက်ပြီးနေနော်ဒါပြီးရင်ညီမအတော်လို့အိမ်လေးပါနည်းနည်းလေးလိုက်ပြီးတော့ပြီးမယ်ပေါ့နော်အများကြီးတော့မဟုတ်တီးရတတိတဲ့ကောင်းနေကြည့်ရတော့ကျက်တယ်နဲ့မရဲတယ်လို့ပြောနေတော့တတိပဲကောက်ပြီးကြည့်ရတယ်ဒါအများကြီးတော့မဟုတ်ဘူးနော်အဲ့ဒါကလည်းနေတာညီမအတော်လို့ပတ်ပြီးပြီးနေတော့ပြီးရင်ညီမအမရဲ့ဆက်မယ်နော်ဆိုညီမပတ်လို့နော်အဆိုရင်ညီမခုရင်ဆုံးဇီးကိုကြိုးဖို့လုပ်လိုက်တော့မနော်ရင်ဆုံးဇီးကိုကြိုးဖို့လိုတာကဇီးတီအချောက်တပီးပေါ့နော်လုံးဝအချောက်ဆိုရင်ပို့ပြီးကောင်းတယ်ပေါ့နော်ဇီးတီကိုညီမတို့ကနေကင်းပိုင်းကြိုးပြီးစားမယ်ဆိုရင်မနက်ပိုင်းနဲ့ရင်ကြိုးပြီးတော့ဇီးတီကိုရေးစိမ့်ထားရမယ်ပေါ့နော်ရေးစိမ့်ပြီးတော့ဇီးတီလေးတွေကိုဖောက်ထားပြရမယ်ပေါ့နော်အဲ့မျိုးဖောက်ထားမှတကယ်လို့ညီမတို့ကဇီးကိုကြိုးတဲ့အချိန်မှာဇီးတီထည့်လိုက်တဲ့အရာတာတွေကဇီးတီတဲ့ဝင်ပြီးမှအဲ့ကျမှအရာတာကောင်းတာပေါ့နော်အဲ့မျိုးဇီးတီလေးကိုပိုးမပါတဲ့ဟာလေးကိုကြည့်ပြီးဖောက်ထားပြရတယ်ပေါ့နော်အခုဇီးတီရောအားလုံးဖောက်ပြီးသွားပြီဆိုညီမတို့ခုစကြိုလို့ရပြီနော်အရင်ဆုံးဇီးတီကိုရေထည့်ပြီးပြုတ်ရမယ်ပေါ့နော်ရေထည့်ပြုတ်တဲ့အခါမှာရေကိုအများကြီးထည့်လို့မရဘူးပေါ့နော်အခုညီမကဇီးတီတပြေစာပြုတ်မှာဆိုရေတန့်ဘူးတစ်ဝက်စာလောက်တော့ထည့်ပြီးပြုတ်ထားရပါတော့တကယ်လို့ရေအများကြီးထည့်ပြီးတော့ပြုတ်လိုက်လို့ရှိရင်ညီမတို့ကဇီးရောကြစ်ကြိတ်ဖြစ်သွားမှာပေါ့နော်အဲကြောင့်မလို့အခုရေကိုရှိန်မျိုးအစခင်ရှိန်မျိုးထည့်ထားမှာပေါ့နော်ရေထည့်ပြီးပြီဆိုရင်ဇီးကိုစားလေးထည့်ပြီးပြုတ်ပေးရမယ်ပေါ့နော်အဲ့ကြမှာအချင်းတက်ကိုလည်းသူကလှမ်းထိန်နေပေါ့နော်ပြီးရင်အခုဒါကကျတော့ညီမကလိမ္မော်ကွန်လေးကိုက်ပြီးထည့်မှာပေါ့နော်တချို့ဒါရှိရင်လည်းထည့်ပေါ့နော်မရှိရင်လည်းမထည့်လို့အဆင်ပြေပေါ့နော်ဒါပေမဲ့လိမ္မော်ကွန်လေးပါရင်တော့သူကစားလို့ကောင်းတယ်ပေါ့နော်အခုဒါကညီမတို့ဇီးတီကိုပွက်အောင်စောင့်နေရတာပေါ့နော်ဇီးကိုဇီးအရီပွက်အောင်စောင့်နေနော်လူငယ်ကလည်းမထုတ်စားဘူးကြီး။နဲဆိုစပြီ။အဲ့တော့ကလေးဆိုမသိတော့တော့ပါးတယ်မလဲကျွတ်တယ်လေ။ကျွတ်တယ်နော်။ဟာ။ဒါကြဒီမှာကလေးပဲကြီး။ကလေးပဲမဲမောအခုညီမတို့ကဇီးကိုပွက်လာပြီဆိုရင်ထညက်ထည့်ပြီးမွေးရတော့မှာပေါ့နော်ထညက်ထည့်ပြီးပြီဆိုရင်သူကလည်းမွေးတယ်နော်အောက်ကကျိုးကြမှာဆိုတော့ညံလေးမွေးတယ်နော်အခုထညက်ထည့်ပြီးပြီဆိုရင်ညီမတို့ဒါမနာရဲမွေးရတယ်ပေါ့နော်ထညက်တွေကုံလို့အရေးပျော်သွားတဲ့အထိမွေးရတာပေါ့နော်ခုညီမတို့အိုးရှာရမှာပေါ့နော်အိုးရှာကန်နေကြရင်ခုနကလေမော်ကွန်လေးကိုညှက်ထားတဲ့လေမော်ကွန်လေးကိုအပွားနေထိပ်ပြီးမွေးပြလိုက်ပါနော်အကြရင်တကယ်မှုမွေးလေးနဲ့စားလို့ကောင်းပါလေညီမတို့အညာမှာတော့ဒီနွေရာသီမှာဆိုရင်ရောအဲ့လိုမျိုးဇီးတီဇီးတွေပါကြိုးစားရပါနော်နေလေကင်းပူတဲ့ရှင်ဇီးတွေကြိုးစားအခုဒါညီမတို့ရှာလို့ရပြီနော်ညီမလေးဟုတ်ကဲ့ဆက်ကြည့်ပါဦးဟိုအိမ်မှာရေအများကြီးစားဖို့ဆောင်နေတယ်ဟုတ်ရနော်အရှိုးလဲကြိုက်တယ်ငါဇီတိတပြူထည50တိုင်းလောက်ထားမှာနော်နည်းနည်းမရှိုးမရှင်လေးဒါကြီးဆိုကြရင်လည်းတော့30လောက်ထပ်ပြီးပို့ထည့်လို့ရတယ်နော်သူကထညထည့်လိုက်တဲ့အချိန်ကျရင်ဒါကြီးမြင်မှာရဟိုခုဆိုရင်ညီမတို့အညာဒေတာအရင်စားလို့ကောင်းတဲ့ဇီးရိုးလေးပေါ့နော်အားလုံးလည်းလောက်စားကြည့်ကြပါတကယ်စားလို့ကောင်းပါတယ်လို့အခုဒါညီမပူလို့မကင်နဲ့တော့သကောနဲ့ကင်မှာသွားပေါ့နော်တပီးကျူပါနော်ဟဲ့ငယ်ကြီးအောင်ဝင်းမပဲထွက်ငါတက်ကိုလည်း50နဲ့ပါကွာ
ငါသိကို ကိုပြောတော့ညလေ အေးတခုကြာဆိုမှရမှာချဲရဘလို့ပြအောင် တိုးတာတော့ညလေကိုနောက်ကရှစ်လေရှစ်လဲရတယ်တော့ညလဲရတယ် မသိဘူး ဘာလို့လဲတော့လည်းပါကဘာလို့ငါဘာလို့ 所以也是那个化妆的。 我两天拿回来回来了，还是朋友。怎么不太贵嘛 ？OK 了噻。你呀呀，你年的五包个楼的嘛？哎咱们说的弟弟多少年？前年还多少俺们啥的？哎，那下一个地基啥的？多少？你咋不叫这啥呢？反正这个，妈咪这个。 ခုကဟိုဘက်ကရင်တော့ပြင်မှာနော် ဒီကတော့တကယ်ကိုချိုးတာပါတဘာဝချင်းလေးနဲ့တဘာဝချင်းချင်းစစ်စစ်လေးနဲ့ကျမတို့လိုရတော့တဲ့ဒီဒီလေးနဲ့ပါစားကြရအောင်စိတ်ပါရတော့စားကြပါရောဒီရဲ့လဲရဒီဒီရဲ့လဲရတော့အစ်ဆိုတဲ့ပြကျမအစ်ဆိုတဲ့ဟုတ်ကဲ့ကျိုးတာပါဒီရန်ကောင်းပါရဲ့ဒီလေးစားကြည့်ပါအားရတဲ့ရုံးနဲ့ကြားတယ်ရုံးနဲ့ဆိုတော့အားရအောင်လုပ်ခဲ့ပါလေကြာအမေကြာတိုင်းနဲ့ပါကြတယ်မလေး哎呀，阳刚的只有的对啦，对啦，阳刚的只有的啥子呢？还得慢慢米长给我好来吧。讲你啦，70弄，啊，70弄的呢米长都好来的，那么一年了100袋的，俺啥子呢？就去100袋里又买了100来了。哎妈，你苗的这里苗的。哎呀，拉你妈来，哎呀，不背呀，那，雷毛的，雷毛包的，刚才的鸡吧。哦，雷毛就买个标准，俺正常买，雷毛就买。雷毛包那个啦，鸡有的是啥个？雷毛干买呢？雷毛干那真假的？哦，只有的无的。雷毛干你要太大吧的，咱们杀了人高呢。没呢。那里也没呢呗，人杀起来是人高呢，只有的这。雷毛干你要太大了，人家杀了高嘛的，没的，现在龙啊嘛把的，只有的没的，出来只有的对吧？前面都没。ဒီကနေ့ကစတာအနီမလေးကိုငါရိုက်လိုက်တော့နော် 那俺那边弟弟年龄都没得给送的。俺那个啊，我看你呀下岗都没必要，没累他了的，就在家里有加油，不干话累他了吧的。你要搞什哎，这种你又没买老块的，我老了。ဦးစိုးတင်ကြည့်ရင်တော့ရိုက်ခံလိမ့်မယ်နော် 俺家嘛，你们都玩，如果那你叫你们老家，你们哪老家的？如果我哪了，你们老家不能。 ကျန်တော့မယ်နော် 你让俺小嘛吧，俺不买吧，人家来嘛不多。 နောက်ဆက်မယ် 家里来，来嘛，我不要了。 ပေါ့တော့မုံမုံ အမလေးအာညောင်းနေဟဲ့ တကယ်ကြစာအိမ်မြေရောက်ပါနော်ခါနေညီမတို့4နိုင်လောက်ဆိုသူကညီမတို့ဘက်ကခုနကလည်းအဲစပင်လုပ်တယ်လို့လားနော်မိန်းကလေးများစုကဒီတော့ရဲ့တင်းကျင်ဆိုအဲ့လိုတွေလုပ်တာသူအိုက်ကတန်းလိုက်သူနဲ့တူဆက်ဆံနော်